မျက်စင်းဆေးဘူးတစ်ဘူးဝယ်ထားတယ်ကိုမိသားစုဝင်အောင်ပြီးမတော့ငါတယောက်တည်းပဲသုံးမယ်ဆိုတဲ့လူတွေရှိကြလားအားလုံးမင်္ဂလာပါကျွန်မကတော့ဆေးဝါးပညာရှင်မခင်ပြုံးချိုပဲဖြစ်ပါတယ်ဒီကောက်ဗီဒီယိုလေးမှာကျွန်မကမျက်စင်းဆေးဘူးတွေနဲ့ပတ်သက်ပြီးတော့တတိထားမဲ့အချက်ကလေးတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်လူတချို့သိထားကြတယ်ပေါ့နော်မျက်စင်းဆေးဘူးဆိုတာလူအများကြီးမသုံးသင့်ဘူးစသဖြင့်ပေါ့နော်ဥမာမျက်စင်းဆေးဘူးတစ်ဘူးဝယ်ထားတယ်ကိုမိသားစုဝင်အောင်ပြီးမတော့ငါတယောက်တည်းပဲသုံးမယ်ဆိုတဲ့လူတွေရှိကြလားအဓိကပြောချင်တဲ့အကြောင်းအရာကဒီမျက်စင်းနဲ့ပတ်သက်ပြီးတော့ပြောချင်တာပေါ့နော်ကျမတို့ကလူအများကြီးသုံးတာမသုံးတာတဲ့ဒီမျက်စင်းဘူးကိုကင်တွယ်အသုံးပြုတဲ့အခါမှာအရေးကြီးတာကသူ့ကိုဖွင့်လိုက်ပြီးဒီထိတ်ကလေးကိုလက်နဲ့လည်းမထိတင်တယ်လို့မျက်လုံးထဲကိုခတ်တဲ့အချိန်မှာဒီမျက်တောင်မျက်ခမ်းဆက်မြည်သည့်နေရာနဲ့မှာမထိတွေ့အောင်ကင်တွယ်ပြီးသုံးမယ်ဆိုရင်မိသားစုဝင်ဘယ်နှဦးသုံးကျန်တာမရှိပါဘူးပေါ့နော်အရေးကြီးတာကသူဒီထိတ်ကလေးကိုညစ်ပတ်တဲ့အရာတွေညစ်ပတ်တဲ့လက်တွေညစ်ပတ်တဲ့နေရာတွေနဲ့မထိတွေ့အောင်တခြားကင်တွယ်ပြီးတော့မှအသုံးပြုတဲ့ဒါပဲဖြစ်ပါတယ်နောက်ထပ်အရေးကြီးတဲ့တစ်ချက်ကကြတော့ဒီမျက်စင်းဆေးဘူးကိုဒီလိုဖွင့်ဖောက်ပြီးတော့သုံးပြီဆိုတာနဲ့ဖွင့်ပြီးတော့28ရက်ထက်ပိုပြီးတော့မသုံးသင့်ဘူးလို့ပြောထားတာရှိပါတယ်အဲ့တော့ကိုကနေ့တူဝါခတ်နေရတဲ့မျက်စင်းဆေးဘူးဆိုရင်တော့ကျမတို့ရဲ့မြန်မာတွေအများစုပေါ့နော်လုံနေကြကဘာလဲဆိုမျက်စင်းဘူးတစ်ခုဝယ်လာရင်ကျမတို့ဒီမကုံမချင်းသုံးတာပေါ့အဲ့လိုမလုပ်သင့်ဘူးပေါ့နော်တကယ်လို့သုံးတဲ့အကျိန်ရေအတွက်များရင်ဒီတစ်လထပ်ပို့ပြီးတော့သုံးသင့်ဘူးတကယ်လို့တစ်လပြည့်သွားရင်ကြံနေတော့မှကျမတို့ဒီအတစ်တပူးဝယ်ပြီးတော့သုံးဖို့ပြောချင်ပါတယ်ဒီလိုပြောတဲ့အခါမှာဒီလိုဆိုရင်တော့ထုတ်လို့ရောင်းချတဲ့လူတွေကစီးပွားရေးတွေပိုကောင်းမယ်အမှန်တော့အဲ့အတွက်ပြောတာမဟုတ်ပါဘူးပေါ့နော်သုံးဆွဲတဲ့လူအနေနဲ့ဘာလို့ဆိုတော့ကျမတို့ဒီဒါတနေ့ကိုတချို့ဆိုရင်မျက်စင်းကို3 နှစ်ချိန်ခတ်တာရှိတယ်အဲ့လိုခတ်တဲ့အခါမှာဖွင့်လိုက်ပိတ်လိုက်ပြီးတော့နောက်တစ်ခါဘာလဲဆိုရင်မျက်စင်းဆေးဘူးကိုတချို့ကစောင်းထားရင်ဘယ်ထဲမှာစောင်းလဲဆိုတော့အိတ်တွေထဲမှာစောင်းထားတယ်ထည့်ပြီးစောင်းတာမျိုးရှိတယ်ကျမတို့အဆင်ပြေရနာတင်ထားတာမျိုးရှိရပေါ့နော်ဒါကြောင့်မလို့သူ့ရဲ့ဒီ product ကိုသုံးတဲ့အခါမှာ safe ဖြစ်ဖို့အတွက်ကိုရည်ရွယ်ပြီးတော့ပြောတာပဲဖြစ်ပါတယ်ပေါ့နော်